Yang mau memi sabi ma tawe bi, bagi mew man jisui do, teteji liu asa so, narbein teteji. Narbein teteji ha, korban mana swapi asin, lete do ma. Tensha, acau cazau teteji do upi bi le. Narbein teteji ha, tu ni tanya tawe ti bi ma be, ada biang asa ligri, akong kambi. สีดวงเจ้าหน่อจิ๋วสร้างลูกค้าพยาศิษย์อาลู่เรียนหลีเร่เมื่อสอบพยาศิษย์ฮะขมิโร่เบก้าเสียดังเมโร่เบก้าเสียดังสู้สู้บ้างสีโร่มิโร่แต่ตีเช่าดังลู่สู้บ้างสร้างลู่ลู่เรียนเน่นี่จอร่าโยเจ้าหน่อมาตัววาดาสู้โร่มูเร่นารวินตะเทจีลู่เรียนเน่สีดวงเจ้าหน่อจิ๋มาโร่สกุวาปะลู่แต่เรนต้องวาสู้โร่มูเร่พยาศิษย์แต่เรนต้องนิโร่มูยา เจ้าหน่อสิวเลยนารวินตะเทจีฮะตอนนี้มาต้องจริงตัวอย่างพี่พยาศิษย์สิกะปูโจลีสิเลยเอริลูแม้สว่าพยาศิษย์สิยาเจ้าหน่อสิมันเนี่ยซ้อซ้อตัวอย่างมาเขวี่ยบ่สิเนี่ยดีกว่ายาฮูดูกูแต่เป็นเรื่องดูอาจูสังเกตสิพี่พยาศิษย์เนี่ยดีกว่าแต่พี่ตาวกายเห็นตามนี่ดูกูส่วนเกิดลู่เรื่องลี่สิเลยนี่เลยเป็นยาตัวเนี่ยขามารอทบสิว อาสาชีเร่ซีรุกูยูซองตัวบียาเชนเน่ดกว่าโตยังตามนี่รุกูสักกะลีเร่ยานี่เจ้าข้าตัวอย่างยามารอพี่อีรุเน่ดกว่าเป็นนั่นตาโอ้เต็งเอ็นรุกูยูซองตัวกาสักกะลู่เรนลี่ชีเร่นารวินตะเทจีฮะมีมีเอเนย์มาเลเนจีนี่ไรยังอปาหน้าทองกูสวนกะลู่เรนเน่เปียยังโนรุกูสิกแดงจ้าพงเปย์ตงซองโดมูนายซีบู สวนเขวี่ยบ่อสินุกูลูเลดีไม่ใช่เปียสงอพีจีเปียลูเลชีเร่นารวินตะเทจีฮะเมื่อสวาพยาโกเอ็มเดนจีนิวเลซาร์เอ็ดด้วยแต่นี่มันเปียสักกะลูเรนโกเวียนเน่เมื่อสวาพยาฮอจาร์มูเร่พยาดีดนารอรีโกนาจ้าฮาร์เอ็ดด้วยโตตาปัดดีพูมาตีลีเร่ทามิเม่นารวินตะเทจีฮะพยาเชนเน่ตั้งอารอรุโกเนจิมันเปียลูเลดีไม่ใช่เอาเป็นบุลูเรนเย่เน่ กาลาเสียใจอะไรคะอุตส่าห์พิสูจน์ยูยูกงคันลาโรเร่นารวินตะเทจีสิกาแต่เสียสิกรีลาวสิเร่เวจีอุตส่าห์รีเชียวทาร์เร่กงเนรีกาเล่จุ้ยมีรีเปียมาเสียจาร์เร่จุ้ยจุ้ยรีน่าดูมาอยู่บ้านอ๋อคู่เวมเล่ดีลูกบัตเทจีเอเฮ้เฮ้เปรอมาเวมเล่ไม่ดูรีเล่บ้าบ้าวตะเทจีนารวินฮะเวจีอัตโตจัดเดลาโรเร่ เอ้งวยจีอัตโตจัดเดตัวรู้ลูบูดามุตัวเราอักขระด้วยลายบีโอ้ดาบิเม่มาบูบ่าวเนี่ยกันนามาเลยว่ามีอยู่นานท่าเลยอุตส่าห์งวยจีแต่เสียชีกรีชีบากีเดมันได้ผ่านว่าบีตู้พออยู่ยามเอ้ดาบิเม่พิจิโนโชคดีเอ้ยาดีอุรุปีเถงาเลยมูรียาตุนไตเคลาร์เอ้ข้า ที่เทมาไลน์มูรีแทนบีไลน์บีมีการมาบุปผีแห่งสวาใจแค่ยากะมีการมารีอยู่โน่เลยไอ้ลูกมีการมาตัวยามะนารวินตะเทจีมีอยู่ในท่าเร่ช่วยมวยอุตส่าห์อาลูปาตัวโน่เลยเอ้ปุ่มะงานเกี่ยวกับมวยบีเบ้นารวินตะเทจีฮะอุตส่าห์ช่วยมวยเร่ส่งมากงคันตัวบีเม่แต่งานรอรีกู ลู่เรียนเมียลู่เรียนสักกันนี่ลีเร่ตั้งอารอรีกูเอ็นจูเอ็นยังเนี่ยแต่ก็ยังสวางกูเว้ลู่เรียนสักกันไหนเนี่ยว่าเฮ้กองกองมุมมุมด้วยเชฟเบลมาลู่เรียนไหนนะเว้ใส่มากองพี่อะไรนารวินตะเทจีเบลูเจ็ดแขนซ้ายนี่อะไรสุราโกตีดอมูเร่เมียสาวพยาศิงะมีเมียนอมูเร่ได้ยังกัดตะเทจีได้ยังกัดจีเอ็นเอไอมา ยังดูกูส่วนสักกะลู่เรื่องมูยูเมียเบล่ายูเมียบ้าเพียตาบีเม่โอ้ยเห็นเนี่ยแต่ก็ส่วนมีอะไรลู่เรื่องไหนมาเรียเพียเห็นจู่เห็นยังกูตาลู่เรื่องไหนเนี่ยอัดไว้ใส่มากองชิ้นใหญ่บ้าเรียเพียได้ยังกัดตะเทจีเอริลู่ใส่มามันไม่อยู่ดิมเบบูเพียซาร์เรดีอาบกูรู้กูใส่สีรนา Momo mien mien ne, lu dang ge yin, lu bue bi si,
ချိုးငဲ့တီတိုင်ကုသိုလ်အကျိုးဖလများစွာရနိုင်ပေတယ်မြတ်တော်အလှဖြစ်ပေတယ်ငါဖရာဝေပုလပုံနာဖြစ်စဉ်ကဇဘူရိတ်တကြုံလုံးအနှံ့လှူဒန်းခဲ့ဘူးတယ်ဒါဗိမဲ့အဲ့ဒီအချိန်ကဇဘူဒိတ်တကြုံလုံးမှာတရဏဂုံတည်တဲ့သူတစုံတယောက်မှမချိခဲ့တဲ့အတွက်မြတ်တော်အလှကံမရခဲ့ပါသင်ကတော့မြတ်တော်အဓိယာပုဂ္ဂိုလ်အလှကံတို့ကိုလှူဒန်းနိုင်ခဲ့ပြီတဲ့ဒါကြောင့်သင်အလှအတွက်စိတ်မကောင်းမဖြစ်လေနဲ့ဘုရားရှင်ကအဲ့ဒီလိုတရားပြဆုံးမတော်မူမှနာရမိန်တထေးကြီးဟာတရားရပြီးကျေနပ်နှစ်သိမ့်သွားတော့တယ်ဒီလိုနဲ့နာရမိန်တထေးကြီးဟာဖះနဲ့တာဝကယဟန်တော်တွေကိုနေ့တိုင်းစွန့်ဆက်ကလှူဒန်းရဖះရှင်နဲ့ယဟန်တော်တွေကြောက်တော်မူလာတိုင်းတထေးကြီးရဲ့အိမ်တကားမဟုတ်ဦးမှာနေထိုင်တဲ့မဟုတ်ဦးသောနတ်ဟာအရိယာပုဂ္ဂိုလ်တို့ရဲ့တကုတ်ရှိန်စောအာနုဘောကိုကြောက်ရွံ့နေအတွေ့အော်ကြွာလာကြပြီလို့ရရှောင်ရှားနေမှအဲ့ဒီလိုနေ့စဉ်နေ့တိုင်းရှောင်ရှားနေရတဲ့အတွက်မဟုတ်ဦးသောနတ်ဟာအနာရမိန်တထေးကြီးရဲ့အပေါ်အတော်လေးမကြည်မနှက်ဖြစ်နေတော့တယ်အင်းဒီတထေးကြီးလူတိုင်းငါမှဒုက္ခရောက်ရတယ်ဘဲမလူနိုင်အောင်ငါကြံဆောင်နေမှပဲဒီလိုနဲ့မဟုတ်ဦးသောနတ်ဟာအနာရမိန်တထေးကြီးရဲ့တိုက်အိမ်ထဲဝင်ပြီးကိုထင်ပြကလေပေါ်မှာရက်တီနေလိုက်တယ်တထေးကြီးလည်းအားအသင့်ကမေကုန်ထုတ်လေတယ်အလိုသင်ဟာဘယ်သူလဲအထေးကြီးကျွန်ုပ်ဟာသင်ရဲ့တကားမဟုတ်ဘူးကိုစောင့်နေနတ်ဖြစ်ပြီတယ်သင်ဘာအတွက်ကျုပ်ရဲ့အိမ်ထဲဝင်လာရတာလဲသင်ကိုဆုံးမသွန်သင်ဖို့လာခဲ့တာပါဘာအတွက်ဆုံးမမှာလဲဆိုပါဦးဒီမှာတထေးကြီးသင်ဟာစင်ကျင်မှုမရှိပဲဘုရားနဲ့တပည့်တော်ကတွေကိုဒီလိုနေ့တိုင်းလူဒန်းနေတဲ့အတွက်သင်မှာဥစ္စာပစ္စည်းတွေကုန်ခန်းဆုပ်ယုပ်ရတယ်မဟုတ်လားသင်ဟာယဟန်ဂေါရမနဲ့သူ့ရဲ့တာဝကတွေကိုအယံငါရောစွန်ကျဲခဲ့လို့ခုတော့မွဲရပြီမဟုတ်လားမွဲတာတော့သင်ဟာစွန်ကျဲမှုကိုမိုက်မိုက်မဲမဲနဲ့မရက်တန့်လေဘူးနောက်3-4ရက်ဆိုသင်မှာစားစရာတော့ရှိမှာမဟုတ်တော့ဘူးယဟန်ဂေါရမနဲ့သူ့ရဲ့တာဝကတွေကိုသင်ထောက်ပံ့စွန်ကျဲနေလို့ရောဘာအကျိုးထူးမှာမဟုတ်လို့လေကိုယ့်ရဲ့နောင်ရေးကိုကြည့်ရမှာပေါ့အခုချိန်အားစပြီးစွန်ကျဲလူတန်းတာတွေရက်လိုက်တော့ကျိုးမရှိတဲ့အလုပ်တွေမလုပ်နဲ့တော့လူတန်းစွန်ကျဲနေမဲ့အစားလေယာအလုပ်ပုံသေးအလုပ်လုပ်ပြီးစီးပွားရှာစမ်းပါပြီအေးမမဟုတ်သောနတ်တင်ငါကိုဆုံးမသွန်သင်မယ်ဆိုတာဒါပဲလားဒါပဲပေါ့ဒါပဲပေါ့အေးမမဟုတ်သောနတ်ငါကြီးညိုလေးစားကိုးကွယ်တဲ့ဗုဒ္ဓမြတ်ဖရာနဲ့တန်ဃာတော်တွေကိုလူတန်းနေတာဟာငါရဲ့စေတနာသရာစိတ်နဲ့လူရမ်းနေတာပဲဗုဒ္ဓမြတ်ဖရာနဲ့တန်ဃာတော်တွေအပေါ်ထားရှိတဲ့ငါရဲ့စေတနာသရာစိတ်ကိုနေ့ထက်အရာထောင်သောင်းသိတကူအရာသာသူတွေလာပြီးဖြည့်စီတားမြစ်လို့လေမရဘူးမှတ်ပါသင်ဟာငါရဲ့သာသနာအပေါ်ထားတဲ့စေတနာသရာစိတ်ကိုဖြည့်လို့ဖြည့်စီပြောဆိုသူပဲသင်ကငါရဲ့အိမ်မှာလက်ခံမထားနိုင်ဘူးခုပဲငါအိမ်ကနေဖတ်သွားပြီတော့သွားဖတ်သွားမဟုတ်သောနတ်ဟာဗုဒ္ဓဖျားရှင်ရဲ့တပည့်သောတပန်အရိယသူတော်စင်တထေးကြီးအနာရမိန်ရဲ့စကားကိုမလွန်ဆန်ဝန့်ပဲသူ့ရဲ့သားငယ်တမီးငယ်တို့ရဲ့အရေးတွေးရင်တထေးကြီးရဲ့အိမ်ကနေထွက်ခွာသွားရရှာတယ်ဟင်းငါတော့နှင်ထုတ်ခံလိုက်ရပြီသားငယ်တမီးငယ်တွေနဲ့ဘယ်သွားလို့ဘယ်လာရမှန်းမသိနေစရာခိုစရာလည်းမရှိနဲ့ခက်ကြီးခက်ပြီဘလို့လောက်ရပါမဟုတ်ဆောင်နဲ့ဟာကြံရမရတဲ့အဆုံးမြို့ဆောင်နဲ့စီသွားကအကျိုးချောင်းပြောပြအကူအညီတောင်းတော်တယ်နာတပိန်တထေးကြီးရဲ့အိမ်မှာပြန်နေခွင့်ရစေဖို့ပြောပေးပါလားမြို့ဆောင်နှမင်းရဲ့အိမ်တင်ဟာတကယ်သာသနာဒါယကကြီးကိုမှသာသနာပေါ်စည်စနာမထားဖို့မလူဖို့မတန်းဖို့မလျော်မကန်သွားပြောတာကိုသင်ရဲ့မလျော်မကန်ကျူးလွန်ပြောဆိုမှုကိုငါလည်းခြေဖြတ်ပေးဖို့မပြောဝန်ပေးဘူးလောကပါလနမင်းကြီးတွေကအကူညီသွားတောင်းပေတော့ဒီလိုနဲ့မဟုဆောင်နတ်ဟာကလေးနှစ်ယောက်ရဲ့လက်ကိုဆွဲပြီးလောကပါလနမင်းကြီး၄ပါးစီ
端要卡，就将表表过你道理的。大妹妹，老家巴拉那美女的家嘞，年白来的，就都来么站南部。大家面前是被过你端当被的。第六呢，毛上那哈，那手嘛的家面前是要端着的。大家面前个毛上那哈，就将表表比卡卡呀呀当满下的。亲的家们，这弄嘛，当爱的明爱路呢？你这样你也没事，我姑这样没事呗。都靠记住要你呀吧的。大的那大爷个，拿着本的铁器不？要嘛手嘛撇开呀来着，闹那呀吧的。哎路马远少干米的着嘞，倒满嘛的。哎里别个路哦，上肩背吧看呀。哎，等来克里瑞呢，到都靠要你呀呗。对我就姑你两样别话没第一个他提起一波就了米天对但少年你呢他不给杀同姑姑等少月别来吧把他妈走楼下马卡那的位他提起也把那座对右臂他提起也最米马三年度的也是因为我要熬就他吧哎你声音呀也声音的马巴的追的马瑞西嘎他提起个背的呀西的追的是西个的个要昂找马那我留下马嘎的你跟表呀马巴多的他提起也追为欧沙的是西个的个便要昂少年背吧那我送的苦嘎的百姓们晓得，代表的是十个的西亚一个，就表表妹，对我爱的代表的是十个的个也好突破吧。爱的路也好，就算少越他的，为这代表的个拿着杯的铁鸡耶，好浪拼你的，盼来的特别他吧。爱的路在目标边缘，等下拿着杯的铁鸡耶，哎妈！便宜贵也罢了没。宝马比现在家门，男女呢在楼上把门。某上那哈，欧庄拿着本的铁器也搬拿走皮，都过都攀上来比。这铁器也一年问啊，这铁器也不稀的，最新的有里的。比如嘛，最他妈的是短啊，你比如手呢，青椒刀那里。大哥呀，你说拿着本的铁器个？背着呀，系列就会背吧咯。我背人，背我好的地单连的片没来呗。背吧没背，片着么片吧呢？怎么讲屋里钱没，就是吧没，要吧看呀。好比，你得看奶奶苗文是多大啊？第六年呢，来到那最的十四个里嫁给的，得看干表的太巴比，本来都没地下的要死多的，那边的天气也。学为欧沙的是西格里个让便有背里的。哎你闹马肉他家没牛逼的你呀他那里嘛半仙卖你的他是西格里的学为欧沙如果都破压有着的。哎你留杨的庙古苏张逼那边的铁地也搬拿太腿的屁子里的。哎你闹某早那哈那边的铁地个过天变个。你的妈也得你来的。哦天哈我无道那么好啦。但我你偷他的把别路变来呀啦嘞。你看嘛的铁鸡真的话的家没用别的带。但压来的拿着那个里头就因为欧洲的别的路要上街比但也把那带的路也是比吧比。那里的目标上比的真的马云说干米的面做嘞，温差倒满满的。今朝我困了比，大眼的明眼肉呢多，内汤是也美腻的。今朝我等一下在阿木屋嘛，边内滚酒吧。哎，那我那也比撇的，等我在哪个有那得比，今朝困了吧的，在阿木屋嘛嘞，边内滚酒吧的，大妹妹，等下弄出在干哈？哎呀，谢呢。大的那个说话也要开的他讲他也信息来比找马里了找马里
哎，你那莫乌上那哈，那刷皮阿是来办多个，那刷皮阿血口乌恰倒满里的。比罗妈爸嘞，昆罗多木巴皮阿，皮阿是哈，马哈古鲁纳罗呢，昆罗多木比，俺那当地萨多，对阿罗好家罗木呀，里头那罗收嘛莫乌上那哈，多大不地破嘛地里的。မြေမိုမေမေစာပေမှထုတ်ဝေပြီးပတိမျိုးမှန်ရေးဆွဲသောဇောတိကသူထေကြီးကောရမမြတ်စွာဘုရားလက်ထက်တော်အခါမှာထင်ရှားကြော်ကြားလာတဲ့သူထေကြီးလေးဦးနဲ့ဇောတိကသူထေကြီးဟာတူအပါဝင်ဖြစ်ပေတယ်ဇောတိကသူထေကြီးဟာလည်းအမတန်ထူးခြားတဲ့သူထေကြီးပဲဖြစ်ပါတယ်ဇောတိကသူထေလောင်းလျာဟာအဘရာဇိတတကြွယ်ဘဝကလေးကကောင်းမှုတို့ကိုအသက်ရှင်သမျှကာလပတ်လုံးလှုပ်ဆောင်ခဲ့ပြီးတေလုံတဲ့အခါနတ်ပြည်ရောက်သွားခဲ့တယ်။နတ်ပြည်ကစုတည်တော့လူပြည်မှာလူပြန်ဖြစ်ရတယ်။အဲဒီလိုလူဖြစ်လိုက်နတ်ဖြစ်လိုက်ဖြစ်နေရာကဂေါရမမြတ်စွာဘုရားပွင့်တော်မူလာတဲ့အခါရာသဂျူပြည်ကတထေးကတော်တဦးရဲ့ဝမ်းကြာတိုက်မှာပရိသတ်တွေတီလာခဲ့တယ်။အဲဒီသူတို့သာဖွားမြင်တဲ့နေ့မှာရာသဂျူတိုင်းပြည်လုံးအနှံ့ရှိရှိသမျှဓာလန်လက်နဲ့တွေ့ရောလူတို့ဝတ်ဆင်ထားအပ်တဲ့ဘရက်ဒွားရယာအစင်တစားအားလုံးဟာအံ့ဩပွေတောက်ပလက်ဖြာကုန်တော့တယ်အဲ့ဒီလိုမွေးဖွားလာချိန်မှာတတိုင်းပြည်လုံးရောင်ရှိန်ထိန်လေးတောက်ပခဲ့တာကိုအကြောင်းပြုပြီးအဲ့ဒီသူတို့သားလေးကိုဇောတိကာလို့အမည်ပေးခဲ့တယ်ဇောတိကာလူလင်အရွယ်ရောက်လာတဲ့အချိန်မှာသူ့နေထိုင်ဖို့အတွက်တီးတန့်ဆောက်ရန်လက်သမားအဖွဲ့ဟာမြေပြင်ကိုဖြိကြလေတယ်အဲ့ဒီအချိန်မှာပဲနတ်ပြည်ကတကြားမင်းထိုင်တဲ့ဗန်နုကပလာမြကြောက်ဖြာတင်းပူလောင်လာတော့တယ်ဟာပူလာကြီးလားလို့ငါရဲ့ဗန်နုကပလာမြကြောက်ဖြာဘာကြောင့်တင်းပူလောင်ရပါလဲလူပြည်မှာအကြောင်းချင်းရာထူကြပြီထဲမှာရဲ့တကြားမင်းဟာလူပြည်စီစူးစမ်းကြည့်ရှုရာဇောတိကတထေးသားအတွက်အိမ်ဆောက်ဖို့ဒီနေရာပြုတ်ပြင်နေကြတာကိုတွေ့မြင်ရလေ။အင်းရှေးဘုရားများစွာကလေးကပေါင်းမှုကုသိုလ်များစွာပြုလုပ်ခဲ့တဲ့ဇောတိကတထေသာနေထိုင်ဖို့အိမ်ဆောက်တော်မှာပါလား။ကုသိုလ်ပါရမီရှင်ဇောတိကဟာလူတို့ဆောက်တဲ့အိမ်မှာနေထိုင်ဖို့မထိုက်တန်ပေဘူး။ငါတကြားကိုယ်တိုင်သွားပြီးဆောက်ပေးလေမှပဲ။ဒီလိုနဲ့ကြာမင်းဟာလူပြည်စီဆင်းသက်လာပြီးအဲ့ဒါမဆရာအသွေနဲ့အိမ်ဆောင်မဲ့သူတွေစီချင်းကပ်သွားပြီးမေးမြန်းစူးစမ်းလေတယ်။တင်းတို့ဘာလုပ်နေကြတာလဲ။ဇောတိကသထေသားအတွက်အိမ်ယာဆောက်ဖို့မြေပြင်ကိုရှင်းနေတာပါ။ဇောတိကတင်းတို့ဆောက်တဲ့အိမ်မှာနေမှာမဟုတ်ပါဘူး။သူနေဖို့ထိုက်တန်တဲ့အိမ်ယာကိုငါဖန်ပြီးတည်ဆောက်ပေးမှာဖြစ်တယ်။တကြားမင်းဟာပြောပြရဲ့နောက်ရှင်းလင်းနေတဲ့မြေပြင်ကိုကြည့်လိုက်တာနဲ့ကြာမင်းရဲ့တကိုးနဲ့ဖန်တီးမှုကြောင့်မြေပြင်ဟာအလိုလျောက်ရှင်းလင်းပြန်ပြူးညီညာသွားတော့တယ်။အဲ့ဒီနောက်ပြန်ပြူးနေတဲ့မြေပြင်ကိုဖောက်ခွဲကဂရဏာခုနှစ်ပါးစီချေထားတဲ့ပြတ်သက်ဘုံခုနှစ်ဆင့်ဖွဲ့ပေါ်လာတယ်။ကြာမင်းကတဖန်တကိုးနဲ့ကြည့်ရှုဖန်တီးပြန်တယ်။တတိုင်းခုနှစ်ထပ်ကာယံဖြစ်ပေါ်စေတည်းဒီလိုနဲ့တတိုင်းခုနှစ်ထပ်ဖြစ်ပေါ်လာပြီးပရိုင်းတို့ရဲ့အစွန်းသားမှာပရိသာဘင်တို့ပေါက်စီဖို့ကြိရှုစီမံဖန်နီးလေတယ်ပရိသာဘင်တို့ပေါက်စီတည်းပြတရဲ့ဆောင်းလေးတောင်မှာကျွေဦးကြီးတလုံးစီပေါ်ပေါက်စီတည်းအဲ့ဒီလိုအံ့ဩပွေပြည့်စုံကျွယ်ဝလာတဲ့ဇောတိကစီကိုဗိမိသားရမင်းကြီးကတထေးတို့စောင်းတိုက်တဲ့ ठी ကိုပေးဖို့စီကတထေးကြီးအဖြစ်အတိမတ်ပြုခဲ့တယ်အဲ့ဒီအချိန်ကစပြီးစပူရိတ်ကျောနှံမှာတထေးကြီးဇောတိကရဲလို့ထင်ရှားကြော်ကြားလာတော့တယ်တထေးကြီးဇောတိကအတွက်အိမ်တော်ဖက်ကိုနတ်တွေကပဲမြောက်ကျွန်းကနေခေါ်ဆောင်လာခဲ့ကြတယ်လှပလုံးနဲ့မြောက်ကျွန်းသူနဲ့အတူတကွန်းစားတဆလေသောဆန်နဲ့ဇောတိပါဒနာမြည်တဲ့ဗရမားဖိုခိုလောက်သုံးလုံးပါလာခဲ့တယ်အဲ့ဒီတကွန်းစားတဆလေလောက်ပဲရှိတဲ့ဆန်ကိုအိုးရဲထည့်ပြီးဗရမျာဖိုခုံလောက်သုံးလုံးဆိုင်ထားတဲ့အပေါ်တင်က
မိကြီးကလေးလင်းတောင်နေတဲ့ဗြမားကြောက်အယောင်နဲ့ချက်ပြီးတဲ့အခါအိုးတွေကသမင်းတို့ကိုနှဲ့ယူခူးခတ်ပါကလဲအစည်းတရာမကများပြားလှတဲ့သမင်းတို့ကိုစင်ဆက်မပြတ်ရရှိနိုင်ပေတယ်ဇော်ဒီကတထေးကြီးရဲ့ချမ်းသာကြွယ်ဝမှုဂုဏ်သတင်းကြောင့်အံ့ဩချီးကျူးစွာစိတ်ဝင်တစားလာရောက်ကြည့်ရှုကြတယ်များစွာသောပြည်သက်တို့ကိုတထေးကြီးရဲ့ဇနီးမြောက်ကျုံးသူကသမင်းချက်ပြုတ်ခူးခတ်ကြွေးလျာသမင်းဟာကုန်ခန်းတယ်လို့မရှိပေဘူးဇောဒီကတထေးကြီးဟာဒါသမျှလူကိုအဲ့ဒီလိုကျွေးမွေးလူတန်းတဲ့အပြင်ပရိသာဘင်တွေကအဝိပစိုးတို့ကိုစုယူလူတန်းလျာကုန်ခန်းပြက်လက်သွားတယ်လို့မရှိပေဘူးရွှေအိုးကြီးတွေကရွှေငွေဥစ္စာတို့ကိုလည်းနှိုက်ခါနှိုက်ခါလူတန်းလျာရောက်လာသမျှပိတ်သက်လူသူအားလုံးတို့ကိုပေးနိုင်ပြီးကုန်ခန်းသွားခြင်းမရှိပေသောတိကတထေးကြီးရဲ့ကြော်ကြားမှုကိုကြားသိသွားတဲ့အစာတသက်မင်းသားဟာရတနာခုနှစ်ပါးစီချေထားတဲ့တထေးကြီးရဲ့ဗိမှန်ပြတ်သက်ကိုလာရောက်ပြီးမနာလိုမရှုစိတ်ဖြစ်သွားတော့တယ်။အင်းသောတိကဟာတထေးမြသာဖြစ်ပါလေ။ရတနာခုနှစ်ပါးနဲ့တိပြီးတဲ့ဗိမှန်ပြတ်သက်နဲ့ခံခံနာနာနေရပြီးငါခမီးတော်ကတော့ဘယင်ဖြစ်ပြီးတစ်သားကိုရွှေကုတ်ထားတဲ့နန်းတော်မြသာပိုင်ဆိုင်နေထိုင်ခွင့်ရလေတဲ့။ဘာသာဘရင်ဖြစ်လာရင်တော့ဟောဒီရေသနာပြတ်သက်ကိုမင်းမိန်နဲ့အပိုင်သိမ့်ပြီးဇောတိကကိုပြတ်သက်ပေါ်ကနေမောင်းထုတ်ပြစ်လိုက်မယ်ဟင်းဟင်းဟင်းအစာတသက်မင်းသားဟာရှင်ဒီဝရက်နဲ့ပေါင်းပြီးနောက်ရှင်ဒီဝရက်ရဲ့မြောက်ပင့်ပေးမှုကြောင့်အသင်မင်းသားငါကရောက်ပါတော့ဂေါရမကိုလှုပ်ကြံပြီးဘုရားအဖြစ်ရယူမယ်သင်ကသင်ရဲ့ခမည်းတော်ကိုလှုပ်ကြံပြီးမင်းအဖြစ်ကရယူပြီးတော့အစာတသက်မင်းသားဟာခမီးတော်ပိန်မိသာရမင်းကြီးကိုတတ်ပြီးမင်းအဖြစ်ရောက်ရှိလာတော့တယ်အစာတသက်မင်းဟာဘရင်ဖြစ်တာနဲ့တပြိုင်နက်ဇောတိကတထေးကြီးရဲ့ပြတ်သက်ဗိမာန်ကြီးကိုသိမ့်ယူဖို့စစ်သည်ဘုရားများစွာနဲ့အတူတထေးကြီးရဲ့အိမ်စီသွားတော့တယ်ဒါပေမဲ့အဲ့ဒီအချိန်မှာဇောတိကတထေးကြီးဟာဥပုပ်ဆောင်ဖို့ဝေလူဝန်ကျောင်းတော်စီသွားနေတဲ့အတွက်နေအိမ်ဗိမာန်ပြတ်သက်မှာမရှိပေဘူးဗိမှန်ပြတ်တဲ့ရဲ့မဟုတ်ဥကားဝမှာစောင့်ရှောက်နေတဲ့ရမကောလီနဗလူးကိုပဲတွေ့ရတယ်ဟဲနဗလူးငါဇာတသက်မင်းဟာဇောဒီကတထေးရဲ့ပြတ်သက်ဗိမှန်ကိုသိမ့်ယူဖို့လာချင်းဖြစ်တယ်တကားဝမှာပိတ်ဆို့ထားရကနေဖယ်လို့ရှာလို့ဇာတသက်မင်းကြီးကျွန်ုပ်ကလည်းတထေးကြီးရဲ့ပြတ်သက်ဗိမှန်ကိုကာကွယ်စောင့်ရှောက်ဖို့တာဝန်ရှိသူမို့ကျွန်ုပ်ဤတပည့်ဘလူးတထောင်နဲ့အတူဆောင်ကြည့်နေရလေတဲ့ပင်တို့ကိုတတိုင်းအတွင်းတို့ပင်ဝင်ခွင့်မပြုနိုင်ပါအစာတသက်မင်းကြီးဟာဘလူးပေါင်းများစွာနဲ့ပိတ်ဆို့ဟန်တားထားတဲ့အတွက်မဟုတ်ဦးတကားဝကိုဘယ်လိုမှမကြော်ဖြတ်နိုင်ပေဟဲနဗလူးဒီပြတ်သက်ဗိမာန်ပိုင်ရှင်ဇောဒီကသထေးကြီးနဲ့ငါတွေ့လို့တဲ့ထေးကြီးပြတ်သက်ဗိမာန်မှာမရှိပါဦးဘုံဆောင်မှုဘုရားရှင်ရှိရာဝေလူဝန်ကျောင်းတော်စီသွားနေပါတယ်မင်းကြီးကောင်းပြီဒါဆိုလေဝေလူဝန်ကျောင်းစီလိုက်သွားကြမယ်အဲ့ဒီနောက်မှာတော့အစာတသက်မင်းကြီးဟာရဲမဲ့ဘိုးဘာတို့နဲ့အတူဝေလူဝန်ကျောင်းတော်စီသွားရောက်တော့တယ်အစာတသက်မင်းရဲမဲ့ဘိုးဘာတွေနဲ့အတူလာတာကိုမြင်တာနဲ့တခုခုထူးခြားပြီလို့တိလိုက်တဲ့ဇောဒီကတထေးကြီးဟာထိုင်ရန်ကထပြီးရှင်မင်းကြီးအဘေအကြောင်းကြောင့်ကြွလာပါသလဲဇောဒီကသင်ရဲ့ပြတ်သက်ဗိမာန်ကိုသိမ့်ပိုက်ဖို့ငါသွားခဲ့တာတင့်ကိုမတွေ့ရပဲရန်ဆွဲငုံငုံနဲ့အဆောင်နဲ့ဘလူးတို့ကတွေ့ရတယ်သူတို့ကသင်ဒီအကြောင်းမှရှိတယ်လို့ညွှန်းလိုက်တာနဲ့လိုက်လာခဲ့တာပါပဲအော်အရှင်မင်းကြီးကကျွန်တော်မျိုးရဲ့ပြတ်သက်ဗိမာန်ကိုလူရဲ့ယူငင်လို့တယ်ဗောဟုတ်ပေတယ်အရှင်မင်းကြီးပြတ်သက်ဗိမာန်ကိုမဆိုးထားနဲ့ကျွန်တော်မျိုးကြီးအလိုမတူပါကဟောဒီလက်ကလက်စွပ်ရေရနာတို့ကိုပင်အရှင်မင်းကြီးရယူနိုင်ွယ်မရှိပါကျွန်တော်မျိုးအလိုမတူပဲဒီလက်စွပ်ရေရနာတို့ကိုချုပ်ယူကြည့်ပါလောဇာတသက်မင်းလဲရှေ့သို့စံတန်းပေးလာတဲ့ဇောတိကတထေးကြီးရဲ့လက်ချောင်းဆယ်ချောင်းသလုံးကလက်စွပ်ရေရနာတို့ကိုအားဆိုင်ချုပ်ပေမဲ့လုံးဝချုပ်လို့မရပေဘူးအဲ့ဒီနောက်အဇာတသက်မင်းရဲ့ဝေလောတော်ပစိုးစာကိုပြန်ကင်ထားစီကဒီလက်စွပ်ယရနာတို့ချုပ်ပေးဖို့သ
တဘောတူပါတယ်အဲ့ဒီလိုရွတ်ဆိုပြီးလက်ဆယ်ချောင်းကိုအောက်ဆိုင်ချလိုက်တာနဲ့လက်ဆိုရတနာတို့ဟာအလိုလိုသူ့ဘာသာကျွတ်ကြကုန်တော့တယ်အဲ့ဒီအဖြစ်အပျက်ကြောင့်အဇာတတ်မင်းဟာအတော်တုံ့လုံသွားတော့တယ်အဇာတတ်မင်းရဲ့တုံ့လုံသွားမှုကိုကြည်ရင်တန်ဝေကရကဇောတိကတထေးကြီးဟာရခိုင်ဝတ်လိုတဲ့ဆန္ဒဖြစ်ပေါ်လာတော့တယ်ချင်းမင်းကြီးကျွန်တော်မျိုးကိုရဟန်းဝတ်ခွင့်ပြုပါကောင်းပါပြီခွင့်ပြုပါတယ်ဒီလိုနဲ့ဇောတိကတထေးကြီးဟာလူဝတ်ကြောင်ကိုဆွန့်ပြီးရဟန်းဝတ်သွားတော့တယ်ရဟန်းဝတ်ပြီးမကြာခင်မှာပဲဇောတိကမထေဟာအရဟတဖိုးဆက်ရောက်ခါရဟန်းနာဖြစ်သွားတော့တယ်ဇောတိကမထေအရဟတဖိုးဆက်ရောက်တဲ့အချိန်မှာပဲတထေးကြီးဘွားကပိုင်ဆိုင်သမျှပြတ်တဗိမာန်နဲ့တကောကပရိသာဘိန်တွေရောရွှေဦးကြီးလေးလုံးမှာအလိုလျောက်ကွယ်ပြောက်သွားတော့တယ်တထေးကတော့မြောက်ကျွန်းသူတတုလကာယူတော့နတ်တို့ကပဲမြောက်ကျွန်းစီပြန်လဲပို့ဆောင်ပေးလိုက်တော့တယ်မြေမုံမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲတော့မင်းတကတထေးကြီးကောရမမြတ်စွာဘုရားရှင်လက်ထက်တော်အခါကထင်ရှားကြော်ကြားခဲ့တဲ့တထေးကြီးလေးဦးနဲ့မေတ္တကတထေးကြီးဟာလည်းလွန်စွာထူးခြားတဲ့တထေးကြီးဖြစ်ပေတယ်။ဘယ်လိုထူးခြားသလဲဆိုရင်မေတ္တကတထေးကြီးရဲ့အိမ်ခြံဝန်းနောက်ပိုင်းကမြေသားကိုထိုးခွဲပြီးရွှေစိတ်ရုပ်တွေအလိုလိုပေါ်ထွက်လာခဲ့တယ်။အဲ့ဒီရွှေစိတ်ရုပ်တွေရဲ့ဂရင်းကနေရောင်စုံချီခင်ချီထွေးတွေထွက်ကြနေတယ်တစုံတူဟာထောပတ်တင်လဲပြားရင်စတဲ့စားဝယ်တို့ကိုအလိုရှိရင်ရွှေစိတ်ရုပ်တရုတ်ရဲ့အာဂရင်းကနေထွက်ကြနေတဲ့ချီငင်ချီထွေးတို့ကိုဆွဲယူနှုတ်လိုက်တာနဲ့ရွှေစိတ်ရုပ်ရဲ့အာဂရင်းကနေလိုလားတောင်းတာတဲ့စားဝယ်ရာတို့ထွက်ကြလာတော့တယ်တကယ်လို့အဝိပစိုးရွှေငွေရတနာတို့လိုချင်တဲ့ဆိုလဲထွက်ကြလာတာပါပဲအဲ့ဒီလိုထူးထူးခြားခြားဖြစ်ရတာဟာမင်းတကတထေးကြီးရဲ့ပါရမီကုသိုလ်ဒုကြောင့်ဖြစ်ကြောင်းလူအများကချီးမွမ်းပြောဆိုကြကမင်းတကတထေးကြီးရဲ့လို့ထင်ရှားကြော်ကြားလာတော့တယ်မင်းတကဆိုတာစိတ်ရှိတော်လို့အတိတ်ပဲရတာမို့မင်းတကတထေးကြီးဆိုတာလူရခတ်သိန်းကိုရနိုင်တဲ့စိတ်ယုတ်ရှိသောတထေးလို့အတိတ်ပဲရပြီတယ်ဂေါရမမြတ်စွာဘုရားဟာအင်္ဂတိုင်းဥဒရတိုင်းတို့ကိုဒေတာစာရီကြွချီတော်မူလာရာကဗန်နီယာမြို့စီအရောက်မှာမြာလီတော်ရဲတည်င်းသုံးဆံမြန်းတော်မူနေစဉ်မင်းတကတထေးကြီးကိုအကြောင်းပြုပြီးမင်းတကတထေးကြီးရဲ့အတိတ်ဘဝအကြောင်းကိုဟောကြားတော်မူတယ်ဝိပတိမြတ်စွာဘုရားရှင်လက်ထက်တော်မှာမင်းတကတထေးကြီးအလောင်းလျာအဝရောစလူလင်ဟာတကြွေကြီးအဝရောစရဲ့တူတော်သူဖြစ်ခဲ့တယ်တခါမှာတော့တကြွေကြီးအဝရောစဟာဝိပတိမြတ်စွာဘုရားအတွက်ကန္နာဂုရိတိုက်စောက်လုလေးရာအဝရောစလူလင်ကသူနဲ့နာမည်တူဦးဖြစ်တဲ့သူကြွယ်ကြီးအဝရောစစီချင်းကခါတောင်းဆိုမှုပြုလေတယ်ဦးမြတ်စွာဘုရားအတွက်ကန္နာဂုရိစောက်လုရာမှာကုသိုလ်တစ်ဝက်ကျုပ်ပါဗျာစေဦးနဲ့ကျုပ်အတူတူစောက်လုကြတာပေါ့အာရှုပ်ရှုပ်ရှက်ရှက်ဘယ်သူနဲ့မှတွေ့ပြီးမစောက်ချင်ပါဘူးငါတယောက်ထဲဆောက်နိုင်ပါတယ်ကောင်းပြီလေဒါဆိုလဲကုံစရာလို့အမိတွင်စင်မဲ့ဇရက်တဆောင်ဆောက်လို့ရုံပေါ့ဒီလိုနဲ့အဝရောစာဟာသူကိုယ်တိုင်လဲကြွယ်ပိုးကြွယ်ဝရှိသူမို့တောထဲကတစ်တွေခုတ်ထွင်းတည်ဆောင်စေယူပြီးကုံစရာဇရက်ကိုတီးဆောက်တဲ့အခါဇရက်ရဲ့တိုင်လုံးတွေကိုရွှေငွေပရမများယန္တနာခုနှစ်ပါးနဲ့စီချေတော့တယ်ဘုရားရှင်တရားဟောမဲ့ပလင်အောက်မှာရွှေစိတ်ရုပ်လေးရုပ်ကိုထဲသွင်းတည်စေတယ်။တရားပလင်အထက်ကမျက်နှာကျက်ဗီဒံကိုလည်းရွှေကြီးငွေကြီးတို့နဲ့ရက်လုပ်လေတယ်။တရားဟောပလင်ပေါ်ကနောက်ဗီဒံကဲကိုစံတကူးသားနဲ့ပြုတ်လုစီတယ်။ကုံစရစရဆောက်လုပ်ပြီးစီးတဲ့အခါဝိပတိမြတ်စွာဘုရားကို6သန်း8သိန်းကုန်သောယဟန်တို့နဲ့အတူပင့်ဖိတ်ပြီးရေစက်ချလှူဒန်းကသာဓုအနုမောဒနာခေါ်ဆိုကြလေတယ်သာဓုသာဓုသာဓုဇရရေစက်ချပွဲနဲ့အတူလေးလာပတ်လုံးအလူပေးလူလေတယ်
အဲ့ဒီလိုဝိပတိမြတ်စွာဘုရားရဲ့လက်ထက်တော်မှာကောင်းမှုကုသိုလ်များစွာပြုတဲ့မေနကတထေးကြီးလောင်းလျာအဝရောဇဟာတေလွန်သွားပြီးတဲ့နောက်နတ်ပြည်လူပြည်တို့မှာထပ်ပြန်တလဲလဲဖြစ်တည်ရရင်ကဘဝတစ်ခုမှာတော့ဗာယနတိပြည်မှာဗာယနတိတထေးကြီးဖြစ်လာတော့တယ်ဗာယနတိတထေးကြီးဟာမင်းဆရာပုံနာရဲ့ဟောကြားချက်ကြောင့်တိုင်းပြည်လုံးဒုက္ခရောက်တော့မဲ့အရေးကိုကြိုသိခဲ့တယ်နောက်သုံးနှစ်မှာငတ်မွခေါင်းမမဲ့ပြီးကြားရောက်တော့မဲ့တထေးကြီးဗာယနတိတထေးကြီးဟာငတ်မွခေါင်းမတဲ့ပြီးကြုံလာရင်မိသားစုဒုက္ခမရောက်ရအောင်ကြိုတင်ပြင်ဆင်မှုတွေပြုလုပ်တော့တယ်ရှိသမျှငွေကြေးတွေနဲ့စပါးတွေဝယ်ကာကြည250ကိုဖြည့်စီခဲ့တယ်။အိုးတွေနဲ့လည်းထဲ့လိတယ်။အဲ့ဒီလိုလောက်ရာကပိုရှန်တဲ့စပါးတွေကိုမြေနဲ့လိမ့်ကြံပြီးနယ်ရန်တွေကိုတုပ်လိမ့်တယ်။သုံးနှစ်ပြည့်ချိန်မှာတော့ငတ်မို့ခေါင်းမမှုကပ်ပေးကြီးဆက်ရောက်လာတော့တယ်။အဲ့ဒီခါဘာနဒီတထေးကြီးဟာအိုးကြီးတွေနဲ့စပါးကြီးတွေတဲကစပါးတွေကိုထုတ်ပြီးမိမိမိသားစုနဲ့အတူကြေးကျွန်အချွေရန်တို့ကိုချက်ပြုတ်စားစေတယ်။ကြီးတွေအိုးတွေတဲကစပားတွေအားလုံးကုံသွားတဲ့အခါမှာတော့အချွေရန်တွေကြေးကျွန်တွေကိုတောတောင်ချီရင်းစီသွားစီလိုက်တယ်။မောင်တို့မေတို့ကြီးကြီးရမျက်နှူရတရားဖွေးအသက်မွေးကြပါတော့ဒီမှာတော့ငတ်မမှုကြောင့်ဆက်ပြီးဒုက္ခရောက်ပြီမယ်ဒီအရက်မှာတန်ရစပားအိုးကျွယ်ဝမှပြန်လာကြပါတော့အချွေရံတွေကြေးကျုံတွေဝမ်းနဲ့ပလက်နှုတ်ဆက်ကြော့ကထွက်ခွာသွားကြပြည့်တဲ့အခါမှာတော့မာယာနဒီတထေးကြီးမင်းတကတထေးကတော်တားဖြစ်သူနဲ့ချွေးမပုံနာဆိုတဲ့လက်ဆွဲတော်ကြေးကျုံတို့ပဲကြံရစ်ခဲ့တော့တယ်တထေးကတော်ဟာမြေစည်းတွေနဲ့ရောထွေးလျက်နယံမှာကတ်ထားတဲ့စပားစီတို့ကိုခွာယူကချက်ပြုတ်စားတော့ကြပြီးအဲ့ဒီစပားတွေကုံသွားတဲ့အခါမှာတော့နယံတို့ရဲ့အောက်ခြေမြေပြင်မှာမြေတို့နဲ့ရောထွေးနေတဲ့စပားတွေကိုရေနဲ့ဖြောပြီးရယူရဒဇလဲခွဲမြသောစပားတွေကိုရရှိလေတယ်ရရှိလာတဲ့စပားတွေကိုထောင်းပြီးချက်ပြုတ်ခါရရှိလာတဲ့ထမင်းတို့ကိုလူ9ယောက်အတွက်ထမင်းတပုံစီကိုခွက်နဲ့ထဲ့ကတထေးကြီးကိုစားဖို့ပေးလေတယ်ပြီးတော့တထေးကတော်ဟာဘာနဒီတထေးကြီးအတွက်သမင်းတပုံကိုခွက်နဲ့ထဲ့ကတထေးကြီးကိုစားဖို့ပေးလေတယ်ငတ်မမှုကြောင့်စားလောင်ချင်းပြင်းစွာနဲ့ဘိုင်းနဒီတထေးကြီးဟာသမင်းကိုစားဖို့ဟန်ပြင်လိုက်စဉ်ကဏမဒနတောင်မှာခုနှစ်ရက်ပတ်လုံးနိရောဓတမာဘတ်ဝင်စားရာကထတော်မူပြီးကြွရောက်လာတဲ့ပြည့်စီကဗုဒ္ဓတပါးဟာတထေးကြီးရဲ့အိမ်ရှိမှာစွမ်းခံရက်တော်မူလာတယ်အလုံးပြည့်စီကဗုဒ္ဓတပါးဘာကံကြွရောက်တော်မူလာလေဒီအရက်မှာငါမခေါင်းမလှလို့ဘာလောင်နိုင်မဲ့သူမရှိပေဘူးငါမှာရှိတဲ့ခမင်းကိုပဲလောက်လူပါအံငါဒီနေ့တရက်ပုံငတ်လို့ဘာမှမထူးပါဘူးဒီလိုနဲ့ဘာနဒီတထေးကြီးဟာခွက်ထဲကသူ့အတွက်ခမင်းကိုပြည့်စီကဗုဒ္ဓရဲ့တပိတ်ထဲလောင်းလူလိုက်တော့တယ်အရှင်ပြည့်စီကဗုဒ္ဓအခုလိုလူရမ်းရတဲ့အကျိုးကြောင့်သဘူဒီပါကျွန်းအနှံ့ကလူတို့ကိုထမင်းဝတ်အောင်ချွေးနိုင်တဲ့ကိုဖြစ်ရပါလို့ဤဖရာတပည့်တော်ရဲ့သဘာကြီးတို့မှလည်းသဘာတို့ပြည့်လျင်နေရပါလို့ဤဒီဇနီးနဲ့သားချွေးမှကျုံရင်ပုံနာတို့ဟာနောင်ဘဝတွေမှလည်းဖရာတပည့်တော်နဲ့ပြန်လဲဆုံသီးပါရစီဖရာအဲ့ဒီခါဘာနဒီတထေးကြီးသာမကဇနီးသာချွေးမနဲ့ကျုံပုံနာတို့ပါသူတို့အတွေ့ရရှိထားတဲ့ထမင်းတွေကိုစွမ်းအဖြစ်ပြည့်စီကဗုဒ္ဓရဲ့တပိတ်ထဲလောင်းထည့်လှူလိုက်ကြတော့တယ်တပည့်တော်မတို့အားလုံးနောင်ဘဝမှာပြန်လည်ဆုံစည်းရပါစေဖေဟာတကားတကယ်မတို့အလိုဟုသမျှပြီးပြည့်ဆုံစည်းတဲ့မဏိဇောတိရက်ကြောက်မြေယတနာနဲ့ပြည့်စုံကြပါစေတည်းသာဓုသာဓုသာဓုဗျာဘုရားအဲ့ဒီလိုဘာနဒီတထေးကြီးဘဝတုန်းကတူရန်ခဲ့ကြတဲ့အကျိုးကျေးဇူးကြောင့်မင်းတကတထေးကြီးဘဝရောက်ရှိလာတဲ့အခါမှာရွှေစိတ်ရုပ်တို့
မိယောက်ကနေအလူလျောက်ထိုးထွက်လာကပြီးလို့မကုန်လှူလို့မခမ်းရအောင်ရွှေငွေရတနာတို့နဲ့ပေါ်ကျွယ်ဝတဲ့အပြင်အတိတ်ဘဝဇနီးသားချွေးမကျုံရင်းတို့နဲ့ပြန်လဲစုံစည်းခွင့်ရကြလေတယ်အဲ့ဒီမင်းတကတထေးကြီးရဲ့အတိတ်ဘဝတုန်းကဖြစ်ရတွေ့ကိုအခြေပြုပြီးဗုဒ္ဓမြတ်စွာကတရားဒေသနာဟောကြားတော်မူရာဒေသနာတော်ရဲ့အဆုံးမှာတထေးကြီးမင်းတကတွင်မကတရားနာကြသူတို့ဟာသောတာပတ္တိဖြိုးစီရောက်ကြရလေတယ်မြတ်မိုးမိမိစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောဇတိလတထေးကြီးတထေးကြီးဇတိလဟာလေဗုဒ္ဓခေတ်မှာထူးခြားကြော်ကြားတဲ့တထေးကြီးတူဖြစ်ပေတယ်ဇတိလတထေးကြီးရဲ့အကြောင်းကဒီလိုပါဘာနဒီပြည်မှာအင်မတန်လှပတဲ့တထေးသမီးတယောက်ရှိနေတယ်အဲ့ဒီတထေးသမီးလေး15နှစ်16နှစ်ရောက်ရှိတဲ့အချိန်မှာတော့မိဘတွေကဘုံခုနှစ်ဆင့်ရှိတဲ့ပြတ်သက်မှာတီးတန့်ထားရှိပြီးအပေါ်အဖြစ်ကြုံမတယောက်ကိုထားရှိပေတယ်ဒီနေ့မှာတော့ဘုံခုနှစ်ဆင့်ပေါ်ကနေလေသာပရင်းကိုဖွင့်ပြီးတထေးသမီးဟာပြင်ပရှူရင်းတို့ကိုငေးမောကြည့်နေတော့ဝိဇ္ဇရိုတဦးဟာကောင်းကင်ခီးနဲ့လာရင်ဘုံခုနှစ်ဆင့်ပေါ်ကတထေးသမီးချောချောလေးကိုတွေ့မြင်သွားတဲ့အခါ"အိုးတဲချော့တဲလှတဲ့မိမပြိုလေးပါလား"နေ့တဲ့သဘောကျသွားပြီးလေသာပရင်းစီဆင်းသက်လာတော့တယ်။တထေးသမီးဒီကလည်းဝိဇ္ဇရိုကိုသဘောကျသွားတဲ့အတွက်သူတို့နှုတ်ချစ်သူဖြစ်သွားကြပြီးပေါင်းဖက်ကြရာကတထေးသမီးလေးမှာကိုဝင်ရှိလာတော့တယ်ဝိဇ္ဇရိုကလည်းအဝေးစီထွက်သွားရာကပြန်မလာတော့ပါဒီလိုနဲ့တထေးသမီးဟာဘုံခနဆင့်ပေါ်ကနေကိုဝင်ကိုလွှဲထားရပြီးအဲ့ဒီအဖြစ်ကိုဘယ်သူမှမသိအောင်ဖုံးကွယ်ထားလေတယ်သူမကိုအနီးကစောင့်ရှောက်နေရတဲ့ကျုံမကိုတော့နှုတ်ပိတ်ထားလိုက်တယ်အခုကိုဝင်လွှဲထားရတဲ့ကိစ္စကိုဘယ်သူမှသွားမပြောမိစေနဲ့နော်စိတ်ချပါတခင်မလေးရဲ့ကလေးမွေးလာတဲ့အခါမှာတော့တထေးသမီးဟာအဲ့ဒီကလေးကိုအိုးသစ်တစ်လုံးနဲ့ထည့်ပြီးအပေါ်ကအဝတ်စနဲ့အုပ်လိုက်တယ်ပြီးတော့ပန်းကင်ပန်းကုန်းတို့တင်ကကျုံမကခေါင်းပေါ်မှာရွက်သွားရတယ်အဲ့ဒီလိုနဲ့ကျုံမဟာတထေးသမီးရဲ့စီခိုင်းချက်အတိုင်းဂင်းငါမြစ်ကန်းစီသွားကမြည်ရည်ထဲမှာမျောလိုက်တော့တယ်အဲ့ဒီအိုးလေးဟာမြည်ရည်စီအတိုင်းတဝဲလင်လင်နဲ့ပါသွားရာကမြောက်ပိုင်ကန်းဆက်တနေရာမှာရေချိုးနေကြတဲ့မိမနှစ်ယောက်ကလှမ်းတွေ့သွားတယ်။ဟဲဟိုမှာအိုးတလုံးရေစီးနဲ့မျောလာပါလား။အေးဟုတ်တယ်။အဲ့ဒီအိုးကိုစီးပြီးဆဲရမယ်။အဲ့ဒီအိုးကိုငါအရင်မြင်လာ။ဒါကြောင့်အဲ့ဒီအိုးဟာငါအိုးပဲ။အေးအဲ့ဒါဆိုအိုးထဲပါလာတဲ့ပစ္စည်းဟာငါပစ္စည်းပဲ။အဲ့ဒီမိမနှစ်ယောက်ဟာအိုးကိုဆဲယူပြီးအိုးဖုံးကိုလည်းလှက်လိုက်ရ။အလိုလေးအထဲမှာကလေးလေးပါလား။ဟဲဟုတ်ပါရဲ့။ယောက်ျားလေးတော့အဲ့ဒီချိန်မှာမိမနှုတ်ဟာအိုးနဲ့အတူပါလာတဲ့ကလေးကိုသူ့ပိုင်နဲ့ငါပိုင်နဲ့ရဲလို့အငင်းပွားကြရာကခုံသမားရိမတ်ကြီးစီမှာတွားရောက်ရှောက်တင်ပြီးအဆုံးဖြတ်ခံယူခဲ့ကြတယ်။တင်ကအိုးကိုပိုင်စီတင်ကတော့အိုးထဲမှာပါလာတဲ့ကလေးငယ်ကိုပိုင်ဆိုင်စီကလေးကိုပိုင်သွားတဲ့မိမကကလေးကိုကောင်းစွာပြုစုဆောက်ရှောက်ထားလေတယ်။ကလေးဟာဖွားမြင်ပြီးပြီးချင်းအညစ်အကြေးတွေမစည်းကြောရတဲ့အတွက်ဦးအောင်ကသဘင်တို့ဟာတွန့်လိန်ရှုပ်ထွေးလျက်ရှိတယ်။ဒါကြောင့်လဲအဲ့ဒီကလေးကိုဇတိလာလို့အမည်ပေးခဲ့လေတယ်။ဇတိလာလေးကိုပိုင်ဆိုင်ခွင့်ရတဲ့အမျိုးသမီးဟာသူမကိုးကွယ်နေထိုင်တဲ့ရှင်မာကက်စီမထေစီကလေးကိုအခါပညာသင်ယူစေတယ်။ဇတိလာလေးအတော်ရွယ်ရောက်လာတဲ့အခါမှာတော့ရှင်မာကက်စီမထေဟာတက္ကသိုလ်ပြည်စီခေါ်သွားပြီးထိုင်ကတူထံမှာအပ်ထားလိုက်တယ်ဒီကလေးကိုရှင်ပြုတ်ပေးဖို့ရည်ရွယ်ထားတယ်ခုတော့ငယ်သေးလို့တကားကြီးတို့ရဲ့အိမ်မှာခဏခေါ်ထားပေးစမ်းပါကွယ်အင်မခေါ်ထားပေးပါမယ်ဖေဟာအဲ့ဒီလိုဇတိလတဲခိုနေထိုင်တဲ့အိမ်ဟာကုံစုံဆိုင်အိမ်ဖြစ်ပြီးရောင်းချเสียပစ္စည်းတွေကစုံလင်များပြားလာတယ်ဒီနေ့မှာတော့အိမ်ရှင်ထိုင်ကဟာတခြားရွာတရာစီသွားတရာရှိလို့သူ့ကိုအိမ်ဆောင်ထားခဲ့ကြတယ်ဇတိလာကြီးကျုပ်တို့မရှိတော့ဟောဒီပစ္စည်းတွေကိုလာဝယ်သူရှိရင်သတ်မှတ်ထားတဲ့ဈေးတန်းရောင်းပေးနော်ဟုတ်ဟုတ်ကဲ့သိကြပါဝယ်သူတွေလာရင်
ကျွန်တော်တေချာရောင်းပေးပါမယ်စတိလာဈေးရောင်းတဲ့အခါဘွဲသူတွေဟာတပွဲပွဲနဲ့လက်မလဲအောင်ရောင်းရတယ်ညနေရောက်လာချိန်မှာများပြားလာတဲ့ကုန်စည်တွေဟာရောင်းလို့ကုန်သွားတော့တယ်အိမ်ရှင်ပြန်ရောက်လာတဲ့အခါမှာတော့သူ၁၂နှစ်လုံးလုံးဝယ်ပြီးတင်ထားတဲ့ကုန်ပစ္စည်းတွေကိုတနေ့ရဲနဲ့စတိလာကရောင်းပေးတာကိုအင်မတန်သဘောကျသွားတော့တယ်ဒီလိုနဲ့အိမ်အတွက်အဖို့ကောင်းဖြစ်လာတဲ့ဇတိလာဟာအရွယ်ရောက်လာပြီးတဲ့အခါမှာတော့အိမ်ရှင်ဟာသူ့သမီးငယ်နဲ့ဇတိလာကိုလက်ဆက်ပေးလိုက်လေတယ်အဲဒီနောက်ဇတိလာတို့လင်မယားနေဖို့တစ်သားအိမ်လေးစောက်စီတယ်အိမ်ပြီးသွားတဲ့အခါဇတိလာတို့သားဟာအိမ်ထဲဝင်ဖို့တကားခုံပေါ်ခြေချလိုက်တာနဲ့အိမ်ရဲ့နောက်ဘက်ကမြေနေရာမှာမြေနေရာကိုပောက်ကွဲကအလိုလျောက်ထွက်ပေါ်လာတာက38တောင်းအမြင့်ရှိတဲ့ရွှေတောင်ကြီးပဲဖြစ်ပါလေဟဲ့ဇတိလာတို့သားရဲ့အိမ်ချံထဲမှာရွှေတောင်ကြီးအလိုလိုပေါက်လာတယ်ဆိုပါလားဟုတ်တော့ကြောင့်ဟုတ်မှန်ကြောင်းပါဖေဟာအဲ့ဒါနဲ့ဘယင်ကြီးလဲတထေးတို့စောင်းအပ်တဲ့ ठी ကိုပေးဖို့ကတထေးကြီးတူအဖြစ်အတိမတ်ပြုတ်လိုက်တယ်တထေးကြီးဇတိလာဟာတခုသောဘဝရွှေပရင်တယ်ဖြစ်စဉ်ကဇေဒီတစုကိုထားပနာရာမှာရွှေပန်းပွင့်ရွှေပန်းခွက်တွေပြုတ်လုပေးခဲ့တဲ့အတိတ်ကံကြောင့်ဇတိလာဘဝမှာရွှေတောင်ကြီးပေါက်လာတဲ့အကျိုးခံစားရတာပဲဖြစ်ပါတယ်တထေးကြီးဇတိလာဟာသားသုံးယောက်အရွယ်ရောက်လာပြီးသူတို့ဝင်ထမ်းနိုင်တဲ့အခါမှာတော့ယဟန်ဝိကမြတ်စွာဘုရားထံမှာဘုရားရှင်ဟောကြားတော်မူတဲ့တရားဒေသနာတော်တွေကိုကြားနာရပြီးတဲ့နောက်သောတာပတ္တိဖြူမာတည်ပြီးယဟန်နာဖြစ်သွားလေတယ်ကျူအားပေးကြတော့ပြတ်တော့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မုံမြေဆံမြေမှာပြတ်တာပို့တာအပ်ပါ